မင်္ဂလာပါရှင် People's Print ရဲ့တနေ့စာသတင်းတို့ထွားအစီအစဉ်ပါဒီနေ့ April 19ရက်နေ့မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကျွန်မချမုံကကောင်းတို့တင်ဆက်သွားမှာဖြစ်ပါတယ်ဦးဆုံးသတင်းအနေနဲ့မြစ်ကြီးနားကနတ်ပေါင်လေးတပ်စခန်းရှော့တိုက်တုံးနဲ့ပြစ်ခတ်ခံရတဲ့သတင်းကိုပြောပါမယ်ကချင်ပြည်နယ်မြစ်ကြီးနားမြို့အနောက်ဘက်ခြမ်း ARE မြစ်ဘေးကနတ်ပေါင်လေးတပ်စခန်းကိုဒီမနက်မှာရှော့တိုက်တုံး10လုံးနဲ့ပြစ်ခတ်ခဲ့တယ်လို့မြောက်ပိုင်းညီနောင်များပြည်သူ့ကာကွယ်ရေးတပ် NBPDF အသိပေးပါတယ်ဒီမနက်9:55မိနစ်မှာရှော့တိုက်တုံးနဲ့ပြစ်ခတ်ခဲ့တာလို့ NBPDF ကဆိုပါတယ်။ပျက်စီးမှုအခြေအနေကိုတော့စုံစမ်းနေသေးလို့အဖွဲ့ရဲ့တာဝန်ရှိသူကပြောတာပါ။တိုက်လေရင်ကိုအာကိုပြီးလူတို့ကိုပါမချန်ပုံကျတဲ့အတွက်အခုလိုတိုက်ခတ်ရတာလို့အဲ့ဒီအဖွဲ့ရဲ့အသိပေးဖော်ပြချက်မှာတွေ့ရပါတယ်။တိုက်ခတ်ခံရတဲ့နန်းပေါင်လေးတပ်စခန်းဟာစစ်ကောင်စီရဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်အခြေစိုက်ရာမြစ်ကြီးနားနယ်မြေထဲမှာပတ်ဝန်းပါတယ်။ပြီးခဲ့တဲ့နှစ်စက်တင်ဘာလတုန်းကလည်းနန်းပေါင်လေးတပ်စခန်းကို NBPDF အဖွဲ့ကပဲရှော့တိုက်တုံးနဲ့ပြစ်ခတ်ခဲ့မှုပါတယ်ရှင်။ဒုတိယသတင်းကတော့ကြုံတိုးမြို့မှာတိုက်ပွဲတွေပြင်းထန်နေတဲ့သတင်းကိုပြပြသွားမှာပါ။ကရင်ပြည်နယ်ကောက်ကရိတ်မြို့နယ်တဲကကြုံတိုးမြို့မှာဒီမနက်စောပိုင်းကစပြီး KNU ဦးစီးတဲ့ပူပေါင်းတပ်တွေနဲ့စစ်ကောင်စီတပ်ကြားတိုက်ပွဲပြင်းထန်နေတယ်လို့ဒေသခံတွေကပြောပါတယ်။ကောက်ကရိတ်ခြေဆိုင်စစ်ကောင်စီ MSN စစ်စင်ကိုကယ်မှုဌာနချုပ်လက်အောက်ခံချင်းမြန်တက်ရင်ခမရ945နဲ့တိုက်ပွဲဖြစ်တာလို့သိရပါတယ်။ကြုံတိုးမှာတော့အခြေအနေမကောင်းဘူးလို့ဒီမနက်တိုက်ပွဲအခြေအနေကိုဒေသခံတဦးကပြောပြပါတယ်။တိုက်ပွဲတွင်စစ်ကောင်စီလေးတပ်ကလေကြောင်းတိုက်ခိုက်မှုကိုပါပြုလုပ်လာတယ်လို့လည်းသိရပါတယ်။ကျုံတို့မြို့နေပတ်ဝန်းကျင်ကိုလေကြောင်းကနေတိုက်ခိုက်လာလို့ပြည်သူတွေလည်းထွက်ပြေးတိမ်းရှောင်နေကြရတဲ့အကြောင်းဒေသခံတဦးကပြောပြတာပါ။ကျုံတို့မြို့မှာချင်းမြဲတပ်ရင်းတွေဖြစ်တဲ့ခမရ945ခမရ946တို့အခြေစိုက်ထားပါတယ်။မြို့ဆောင်တက်ကြသွားတဲ့မြောက်ရီမြို့ကိုပြန်လည်ထိန်းချုပ်ဖို့အတွက်ဖန်ကနေစစ်ကူတက်လာတဲ့စစ်ကောင်စီစစ်ကြောင်းဟာကျုံတို့နဲ့ကော့ဂရိတ်ကိုဖျက်တဲ့အချိန်မှာပူပေါင်းတပ်တွေရဲ့တိုက်ခိုက်တာကိုခံခဲ့ရတာပါ။အခုအတိုက်ပွဲဖြစ်တဲ့ကျုံတို့မြို့ဟာဖအံကော့ဂရိတ်လမ်းကြောင်းပေါ်မှာရှိပါရဲ့ရှင်။ဆက်ပြီးတော့ဘန်ကောက်ကတိုက်ခေါင်မိုးရေလောင်ကန်ထဲမှာမြန်မာမျိုးသားတအူးတည်ဆုံးတဲ့တဲ့ရင်ကိုပြပြချင်ပါရယ်။ထိုင်းနိုင်ငံဘန်ကောက်မြို့တော်ကတိုက်ခေါင်မိုးအပေါ်လွှာကရေလောင်ကန်တခုတည်းပြုတ်ကျတည်ဆုံးနေတဲ့မြန်မာနိုင်ငံသားတအူးကိုရှာတွေ့ခဲ့တယ်လို့သိရပါရယ်။တည်ဆုံးသူဟာအသက်28နှစ်အရွယ်မျိုးသားတအူးဖြစ်ပြီးသူ့ရဲ့ရေအလောင်းကို April 19ရက်နေ့လယ်ပိုင်းမှာရဲရဲကလီတာ 1500 ဆန်တဲ့ရေလောင်ကန်ထဲကနေသဲထုတ်ခဲ့ရတာဖြစ်ပါရယ်။စနီးဖြစ်သူရဲ့အဆိုအရသေဆုံးသူဟာလွန်ခဲ့တဲ့နှစ်ရက်လောက်ကတငယ်ချင်းတွေနဲ့တူတိုက်အမိုးပေါ်မှာအရက်တောက်ခဲ့တယ်လို့သိရပါတယ်။နောက်တော့ရာသီဥတုပူလွန်တယ်ဆိုပြီးအပေါ်ထက်ရေနောက်ကန်ထဲမှာခဏဝင်စိမ့်မယ်လို့သမီးဖြစ်သူကိုပြောခဲ့ကြောင်းသူ့သမီးကတိုက်ခန်းစီပြန်မသွားခင်အဲ့ဒီအမျိုးသားဟာရေနောက်ကန်ထဲကပြန်တက်လာတာမြင်ခဲ့ကြောင်းရဲရဲစီထွက်ဆိုထားပါတယ်။နောက်ပိုင်းမှာသူကပြတ်ဆုံးနေခဲ့တာဖြစ်ပြီးခုမှရေနောက်ကန်ထဲမှာအလောင်းပြန်တွေ့တာပါ။ဖြစ်စဉ်နဲ့ပတ်သက်လို့တိမ်မှုတိတ်ခင်စုံစမ်းမှုတွေကိုဆက်လက်လုပ်ဆောင်နေဆဲဖြစ်ပါတယ်ရှင်။နောက်ဆုံးသတင်းကတော့မြန်မာကတိုက်ပွဲတွေအမြန်ရပ်ဖို့အာဆီယံစုပေါင်းတောင်းဆိုတဲ့သတင်းပါ။ထိုင်းမြန်မာနယ်စပ်မြောက်ရီမြို့မှာစစ်ရေးပြိပခတ်တင်းမာလာချိန်မှာပဲတိုက်ပွဲတွေအမြန်ဆုံးရပ်တန့်ကြဖို့အာဆီယံဖွဲ့ဝင်နိုင်ငံကြားရေးဝန်ကြီးတွေက April 18ရက်ရက်စွဲနဲ့ကြေညာချက်ထုတ်ပြီးတောင်းဆိုလိုက်ပါတယ်။အဲ့ဒီကြေညာချက်ထဲမှာကရင်ပြည်နယ်မြောက်ရီမြို့နဲ့ရခိုင်ပြည်နယ်ကတိုက်ပွဲတွေကြောင့်ဒေသခံပြည်သူအများအပြားနေရဆွန့်ခွာထွက်ပြေးနေရတဲ့အပေါ်စိုးရိမ်ပူပန်တယ်လို့အလေးပေးဖော်ပြထားပါတယ်။ဒီကြေညာချက်ဟာပြီးခဲ့တဲ့ရက်ပိုင်းကမြဝရီမြို့တစ်ဖက်ကမဲဆောက်မြို့ကိုထိုင်းနိုင်ငံသားရေးဝန်ကြီးလာရောက်ပြီးအခြေအနေတွေကိုကွင်းဆင်းကြည့်ရှုပြီးတဲ့နောက်ထွက်ပေါ်လာတာတွေ့ရပါတယ်။တပ်ပေါ်ရီနဲ့ပြိပခါတွေမှာပါဝင်ဆက်ဆက်နေတဲ့အဖွဲ့အစည်းတွေအားလုံးထိန်းသိမ်းသိမ်းလှုပ်ဆောင်ကြဖို့နိုင်ငံတကာအစည်းအဝေးဥပဒေတွေကိုလေးစားလိုက်နာကြဖို့ဒေမမှုတွေရော့ကျစေဖို့အတွက်ဖြစ်နိုင်သမျှနည်းလမ်းအားလုံးနဲ့ဆောင်ရွက်ပေးကြဖို့တိုက်တွန်းထားပါတယ်။ဒါ့အပြင်ပြည်သူလူထုထိခိုက်နစ်နာမှုမရှိစေဖို့လူသားချင်းစာနာမှုအကူအညီလိုအပ်နေသူတွေစီကူညီပေးနိုင်ဖို့အခြေအနေဖန်တီးပေးဖို့ကိုလည်းအာဆီယံကတောင်းဆိုထားပါတယ်။မြမရေးကိုဖြည့်ရှင်းနိုင်ဖို့အတွက်တော့အာဆီယံကချမှတ်ထားတဲ့ဘုံသဘောတူညီချက်တွေကိုအများဆုံးအကောင့်ထည့်ဖော်ဖို့ကိုပဲထပ်လောင်းတောင်းဆိုထားတာတွေ့ရပါတယ်။အကြမ်းဖက်မှုတွေရပ်တန့်ဖို့သက်ဆိုင်သူတွေတွေ့ဆုံဆွေးနွေးကြဖို့အချက်တွေပါတယ်။မြမရေးဖြည့်ရှင်းရေးဘုံသဘောတူညီချက်ကိုစစ်တပ်အာဏာသိမ်းပြီးလပိုင်းမှာပဲစစ်ကောင်စာကိုဖိတ်ခေါ်ပြီးအာဆီယံကောင်ဆောင်တွေကချမှတ်ထားခဲ့တာပါ။ဒါပေမဲ့အဲ့ဒီဘုံသဘောတူညီချက်ကိုစစ်ကောင်ဆောင်ကအာဏာသိမ်းကာလ၃နှစ်ကျော်လာချိန်အထိပြစ်လျူရှုထားခဲ့ပါတယ်။ဘုံသဘောတူညီချက်ကိုအကောင့်ထဲမဖော်တဲ့အတွက်အာဆီယံကလည်းထိပ်သီးစည်းဝေးတွေမှာစစ်ကောင်စီကောင်ဆောင်ပိုင်းတက်ရောက်ခွင့်ကိုပိတ်ပင်ထားပါတယ်ရှင်။ People's Spring ရဲ့တနေ့စာသတင်းတို့ထွားစီစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။People's Spring ရဲ့တနေ့စာသတင်းတို့ထွားစီစဉ်မဲ့ဖြစ်ပါတယ်ရှင်။